Taylor Swift ရဲ့ Reputation Album ဟာသူမကိုပို့ပြီးချမ်းသာအောင်ပဲလုပ်ပေးနေပါတယ်။သူမရဲ့လက်ရှိကမ္ဘာလှည့်ဖျော်ဖြေပွဲဟာလက်ရှိကမ္ဘာပေါ်မှာပတ်စံအဝင်ဆုံးဖြစ်နေတယ်လို့ Poster ရဲ့နံပါတ်တွေအရဆိုပါတယ်။သူမဟာမြို့တစ်မြို့စီမှာခန့်မှန်းကျ$1,300,000ရရှိနေပါတယ်။ဒီနှစ်အတွက်နယ်လက်ဖျော်ဖြေပွဲကိုမြောက်အမေရိက၊ဗြိတိန်၊ဩစတြေးလျနဲ့ဂျပန်ကအားကစားကွင်း50ကျော်မှာဖျော်ဖြေသွားမှာပါ။